ထုတ်ပြောမယ်အိမ်စဲသင်ခန်းစာလေးတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင် comment box လေးထည့်တာတဲ့နော် comment box လေးထည့်ဆိုတော့ cell ကွက်ကလေးတွေမှာကွာစာလေးရိုက်လိုက်တယ်ကိုရိုက်လိုက်တဲ့ cell ကွက်ကစာလေးတွေကိုကိုက comment အနေနဲ့ comment ဆိုလို့ရှိရင်သူကဘေးနားမှာရှိနေတာမဟုတ်ဘူးပေါ့နော်ဒီ cell ကွက်ကလေးကိုထောက်လိုက်လို့ရှိရင်အခုဆိုရင်cell ကွက်ကလေးကိုထောက်လိုက်ပြီဆိုတာနဲ့အဲ့ cell ကွက်နဲ့ပတ်သက်တဲ့ဟာလေးကိုပေါ့ကွာ comment လေးအနေနဲ့မြင်ရတာပေါ့ comment box ထည့်တယ်ပေါ့နော်အဲ့ဒါတွေကဘာမှမြင်ဘူးလဲဆိုလို့ရှိရင်ကုမ္ပဏီပစ္စည်းကြော်ညာတဲ့အခါပေါ့နော်ကုမ္ပဏီနာမည်တို့ဈေးနှုန်းပြီးပစ္စည်းအမျိုးအမည်ပေါ့နော်အဲ့လိုမျိုးလေးတွေပြမယ်ပြတဲ့အခါကျလို့ရှိရင်ဒီပေါ့ soft copy နဲ့ပြတဲ့အခါကျလို့ရှိရင်အဲ့ဒီပစ္စည်းမျိုးအမည်လေးအပေါ်ကို click လေးတစ်ချက်ထောက်လိုက်တာနဲ့နော် click လေးတစ်ချက်ထောက်လိုက်တာနဲ့သူ့ဖေးနားမှာအဲ့ဒီပစ္စည်းလေးရဲ့ပုံလေးပေါ်လာတယ်နော်ဥပမာကျွန်မဒီလိုလေးပြပေးမယ်နော်အခုဆိုရင်ကျွန်မဒီမှာ A4 နိုင်ငံခြားစက္ကူ Epson color printer ပေါ့နော်ဘာညာရှိအဲ့မှာ A4 နိုင်ငံခြားစက္ကူဆိုတဲ့ဒီလိုအပေါ်လေးကိုဒီလိုထောက်လိုက်ပြီးဆိုတာနဲ့နိုင်ငံခြားစက္ကူ A4 နိုင်ငံခြားစက္ကူလေးကဘယ်လိုလေးလဲဘာအရှောင်လေးလဲပေါ့နော်ဘာတစ်စိတ်လေးလဲဆိုတဲ့ဥစ္စာလေးကိုဘေးနားလေးမှာဒီလိုလေးပြနေတယ်ပေါ့နော်ဒီလိုထောက်တာဒါဆိုလို့ရှိရင်ကာစာပိုင်တာလေးထောက်ရုံနဲ့ပိုင်တာလေးထောက်လိုက်ရုံနဲ့ကျမတို့ဒီလိုမျိုးလေးပြပေးတယ်ပေါ့နော်ဟုတ်ပြီအဲ့ဒီပုံစံလေးကိုကျမတို့က comment ထည့်တယ်လို့ခေါ်တာပေါ့နော် insert comment box ထည့်တယ်လို့ခေါ်ပါတယ်ဟုတ်ပြီအဲ့ဒီလို comment box ထည့်ခြင်းနဲ့ဆိုရင်ဘယ်လိုထည့်မှာလဲเนาะဟုတ်ပြီဒါဆိုလို့ရှိရင် comment box ထည့်ခြင်းနဲ့ပစ္စည်းအမျိုးအမည်ပေါ်မှာကျမတို့ကာစာတစ်ချက်ချလိုက်ပါမယ်ဆက်လက်လုပ်မယ်ပေါ့နော်ကာစာတစ်ချက်ချမယ်ပြီးလို့ရှိရင်ကျမတို့က review တွေကိုတစ်ချက်သွားလိုက်ပါမယ် review တက်ထဲကိုသွားမယ်ပြီးရင် new comment ဆိုတာလေးကိုရွေးလိုက်မယ် new comment เนาะဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာက comment ရဲ့နာမည်ပေါ့နော် comment စာသားလေးပေါ်နေလိမ့်မယ်အဲ့စာသားလေးကဘာလဲကိုထည့်ခြင်းနဲ့ရိုက်ထည့်ခြင်းနဲ့စာသားလေးကိုရိုက်ထည့်ပေါ့နော်ကျမကလောလောဆယ် A4 လို့ရိုက်ထည့်လိုက်မယ်နော်ဘာမှမရိုက်ထည့်ဘူးဖြတ်ထားရင်လည်းရတယ်နော်ကျမကဒီစာအောင်မြင်ချင်တာမဟုတ်ဘူးလေကျမကဘာလဲဆိုတော့ပုံလေးကိုမြင်ချင်တာ comment photo လေးကိုကြည့်ချင်တာဟုတ်ပြီဒါဆိုလို့ရှိရင်အဲ့ဒီမှာ box ပေါ်နေတဲ့ text box လေးကိုကျမတို့ကတစ်ချက်ကလစ်လိုက်မယ်เนาะတစ်ချက်သူ့ရဲ့ဘောင်လေးပေါ်မှာတနေရာမှာတစ်ချက်ကလစ်လိုက်မယ်ပြီးရင်သူ့အပေါ် right click လေးထောက်လိုက်ပါမယ်ထောက်လိုက်ပြီးရင် format comment ဆိုတာလေးရှိရဲ့နောက်ဆုံးလေးမှာတစ်ချက်ကလစ်လိုက်ပါမယ်ဒါဆိုရင်ဒီမှာ format comment နဲ့ပတ်သက်တဲ့ dialog box ကြာလာပါပြီကြာလာပြီဆိုလို့ရှိရင်သူ့မှာဒီမှာအများကြီးရှိတာပေါ့เนาะတက်တွေအများကြီးရှိတဲ့အထက်မှာကျမက colors and lines ဆိုတာလေးကိုတစ်ချက်ရွေးလိုက်မယ်เนาะ colors and lines ဆိုတာလေးကိုရွေးလိုက်မယ်ရွေးလိုက်တဲ့အခါမှာ fade color ရှိမယ် line ရှိမယ်เนาะ arrow ပေါ့အစရှိရှိလိမ့်မယ်အဲ့ဒီမှာကျမက fade color ထဲကိုတစ်ချက်ကလစ်လိုက်မယ်เนาะကလစ်လိုက်လို့ရှိရင်ဒီမှာ no fade color automatic ဒါဆိုအရောင်ရွေးတာပေါ့เนาะကျမကအရောင်မရွေးချင်ဘူး effect ထည့်ချင်တာเนาะ fade effect ကိုတစ်ချက်နှိပ်လိုက်မယ်ဒီ procedure အတိုင်းသွားပါမယ်ပြီးသွားလို့ရှိရင်ဒီမှာ text box တစ်ခုပေါ့ dialog box တစ်ခုထည့်ကြလိုက် fade effects dialog box ပေါ့နော်ဟုတ်ပြီအဲ့ဒီက gradient ရဲ့ texture ရဲ့ pattern ရဲ့ picture ရဲ့ရှိတဲ့အထက်ကကျမတို့က picture ဆိုတဲ့ tag ကလေးကိုတစ်ချက် click လိုက်မယ်ပြီးရင်ကျမတို့ကပုံထည့်ချင်တာလေဒါကြောင့်မို့လို့ select picture ဆိုတဲ့ box ကလေးကိုတစ်ချက်ထပ် click လိုက်ပါမယ် select picture နဲ့ပတ်သက်တဲ့ dialog box ထပ်ပြီးတော့ကြာလာပြီသူကတော့ box တွေ3-4ခုတော့ကြာတယ်နော်အရင်တော့မရှုပ်ပါဘူးနှစ်ခါလောက်ကြည့်ရင်မှတ်မိသွားပါမယ်ဟုတ်ပါပြီဒါဆိုရင် select picture dialog box ကြာလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ပုံပေါ့အခုဆိုကျွန်မကဒီ A4 နိုင်ငံခြားစက္ကူကိုပုံလေးကိုထည့်ခြင်းတယ်အဲ့တော့ကိုယ့်ပုံရှိတဲ့နေရာကိုတော့ကိုယ်ကြိုသိရမယ်နော်ကျွန်မဆိုရင်တော့ desktop ပေါ်မှာကျွန်မခဏတင်ထားရှိနော် desktop ပေါ်မှာဒီမှာ download ဆွဲထားတာလေးရှိရဲပြချင်လို့နော်ဟုတ်ပြီအဲ့တော့ကျွန်မပုံရှိတဲ့နေရာကိုသွားလိုက်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ပုံ A4 ဆို A4 ပေါ့နော်ကျွန်မဆိုရင်ဒီပုံလေးကိုတစ်ချက်ရွေးလိုက်မယ်ပြီးရင် insert ကလေးကိုတစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင် picture မှာကျွန်မပေါ်တင်တဲ့ပုံလေးပေါ်လာပြီပေါ်တင်တဲ့ပုံလေးရောက်လာပြီပေါ့နော်ရောက်လာပြီဆိုလို့ရှိရင် okay လေးကိုတစ်ချက် click လိုက်မယ်နော်ဟုတ်ပြီပြီးသွားလို့ရှိရင်နောက်ထပ် okay တစ်ချက်ထပ် click လိုက်မယ်ဒါဆိုလို့ရှိရင်ကျွန်မရဲ့ဒီ item လေးပေါ်မှာပေါ့နော် A4 နိုင်ငံခြားစက္ကူဆိုတဲ့ဆဲကွက်ကလေးပေါ်မှာကလစ်ကလေးတစ်ချက်ထောက်လိုက်ရုံနဲ့သူ့ရဲ့ပုံလေးကိုမြင်ရပြီပေါ့နော်ဟုတ်ပြီကျမဒါဆိုရင်နောက်တစ်ခုပေါ့နော်မှတ်မိသွားအောင်လို့တစ်ခုထပ်ပြောမယ် Epson color printer ဆိုတာရှိရဲအဲ့ဒီ color printer ဆိုတဲ့ဒီစာသားလေးကိုထောက်လိုက်တာနဲ့သူ့ဘေးနားမှာပုံလေးပေါ်လာစေခြင်းနဲ့ဟုတ်ပြီဒါဆိုရင် review တွေကိုသွားမယ် new comment ကိုသွားလိုက်မယ်ပြီးတော့ရင်ဒီမှာဒီစာကိုဖြတ်ချင်တယ်ဖြတ်လိုက်ပါနော်ရတယ်ပြီးတော့ရင်ဒီ comment box ကလေးကိုကျမ right click တစ်ချက်ထောက်လိုက်မယ် format comment ဆိုတာလေးတစ်ချက်ရေးလိုက်မယ်နော်ပြီးတော့လို့ရှိရင် color and lines ကိုရွေးမယ် fade color အောက်ကိုတစ်ချက်သွားလိုက်မယ်ပြီးတော့ရင် fade effects ကိုတစ်ချက်ရေးလိုက်ပါမယ်ပြီးတော့လို့ရှိရင်เนาะ picture ဆိုတဲ့ tag လေးကိုသွားလိုက်မယ်ပြီးရင်အစဉ်တိုင်းပဲเนาะ select picture လေးကိုသွားလိုက်မယ်ကျွန်မကအခု Epson color printer ဆိုတာလေးကိုတစ်ချက်ရှာလိုက်မယ်เนาะကျွန်မပုံပေါ့ဟုတ်ပြီအဲ့တော့ Epson color printer လေးကိုကျွန်မတစ်ချက်
ရွေးလိုက်မယ်ပြီးရင် insert နှိပ်မယ်okay သွားပြီဆိုရင်တစ်ချက် okay ထပ်နှိပ်မယ် okay လေးနှိပ်လိုက်မယ် okay ဒါဆိုရင်ကျမ A4 နိုင်ငံခြားစက္ကူဆိုတာလေးကိုတစ်ချက်ကလစ်လိုက်ပြီးသူ့ပေါ်မှာပိုင်ရထားလိုက်ပြီဆိုရင်ကျမရဲ့ A4 စက္ကူပုံစံလေးပေါ်လာမယ်နောက် Epson ဆိုတာလေးကိုနှိပ်လိုက်ပြီဆိုရင်ကျမရဲ့ Epson printer ပုံစံလေးပေါ်လာမယ်ပေါ့နော်ဟုတ်ပြီဒီပုံစံနဲ့ကျမတို့က comment photo လေးတွေထည့်လို့ရပါတယ်အိမ်ထဲမှာပါ